new မိသားစုပေါင်းတို့ရေမင်္ဂလာပါနော် new family channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ဂျာနယ်ကျော်မမလေးရေးသားထားတဲ့မုံ့ရမဟုအပိုင်း18ကိုဆက်လက်ဖတ်ပြပေးသွားမှာပဲဖြစ်ပါတယ်ရှင်ကျမနဲ့တူလိုက်ပါနာဆင်ခံစားပေးကြပါအောင်နော်မုံ့ရမဟုအပိုင်း18နှင်းပွေမြူမုံတို့သည်တပွဲပွဲကြာနေလေသည်ညရဲ့စိတ်များမှာငွေပွင့်များကျဲပြောက်ခါဆုဆူလန်းလဲ့လျက်ရွှင်ပြစွာပင်လေရင်သက်တွင်ဝဲကာကြလာတော့ပန်းပွင့်မုံမုံလေးများသည်တရီထလျက်မှောင်ပိတ်ခါဖွဲ့ဆိုင်လျက်ရှိသောနှင်းမြူတို့ပြင်ထဲတွင်မြုပ်ွယ်သွားကြ၏ဝေသည်ဆွေတာပေါ်၌ကုတ်အင်းကြီးထပ်ဝစ်ထားလျက်စိတ်တုံအေးများနေသည်အင်းချင်းဘက်ချမ်းစီဝင်းအတွင်ရှိမြေကွက်လက်လေးပေါ်၌နည်းနည်းစောစောလန်းဆင်းလျှောက်သည်ကလေးပြက်ပြီးကလေးကဝေးမှာအားနေနေတာအသားပြန်မဖြစ်ဖဲပိန်ချုံလာသည်ဦးစောဟန်မှာရှေးရထက်စားတဲ့တဖို့တိုး၍ခယူးဆိုင်နေသည်အသားရည်စုပြေးဝါပြိုးလာစေခြင်းလွန်း၍ဝေးကိုကြကြံမမတ်ခယူးဆိုင်လျက်အစာအတော့အဲ့အဲ့နေအစာခတ်သိမ်းတင်းကျက်လာကနေစဉ်ပေါင်ချိန်ကြည့်ရသည်ဝေးတော့ရသောကြဲဦးများမှာဝေးကိုလေးချိန်နဲ့ဆက်လင်းကြဲဦးပေါင်ချိန်ကပိုများနေလိမ့်မလားဟုတွေးထင်မိသည်အားရှိသည်ဆိုသောအစားအစာများမှလွဲ၍ဘာမှမစားရအချိန်နှင့်အေးရသည်အချိန်နှင့်ထရသည်အချိန်နှင့်ဆေးတောက်ရသည်အချိန်နှင့်စားရသည်အချိန်နှင့်ရေချိုးရသည်အချိန်နှင့်လမ်းလျှောက်ရသည်နနက်ဖက်ဆေးတောက်ထို့နောက်ကြက်ဥနွားနုများတောက်ပြီးလင်း9နာရီမှ10နာရီအထိခြံထဲစင်းက10နာရီလောက်လမ်းလျှောက်ရသည်ဝေးမှပင်80လောက်ရှိလျားသောခြံပြားခြံစုံရှိသောမြေကိုခောက်တုတ်ခောက်ပြန်ရှောင်းနေသည်နေရထိုင်ရမလွလဲ့၍မြ мян အသားရီဝါဖြိုးလာအောင်ပြောသည့်အတိုင်းတသွေးမတိန်လုံးနေ၏တောက်လိုက်ရထိုးလိုက်ရသည့်ဆေးများမှလည်းပြောဝယ်ရပေမရှိတော့လကထဲမှဆရာဝန်ကတဝက်နှုတ်သည်နေလည်းပဲဝေအိတ်ချိန်တွင်အိမ်တို့မြည်သူမှလာခွင့်မပေးတော့ကြီးတရဝံမှာအိမ်ရှိတွင်နေလည်းပဲလူမဝင်အောင်တားလို့ရသည်ညဘက်6နာရီ၌ဝေအိတ်ခန်းထဲဝင်သွားလျင်ဘဲဧည့်သည်လာလာစကားကြင်ကြင်မပြောနိုင်အတန်ကျင်လင်းအာမနာပါမနာပင်အိမ်မော်တို့လည်းညှို့ထိုးလျက်လက်ကပြကားလီတန်လေးဖြင့်ဝေအိတ်ရာထဲဝင်မာပြီဟုပြောလိုက်၏ဝေမှာကြာလီကြာလီစိတ်ယုတ်လိုပင်ဖြစ်နေလေသည်တံပတ်ပြီးထားသည့်အတိုင်းလှူရှားနေရ၏တစ်နေ့လုံးအချိန်များမှာဝေးစိတ်ဝေးကိုဖြင့်နေထိုင်စားတောက်ရသောအချိန်များမဟုတ်ရသဖြင့်ဘဝကဝတ်ပဲဟုတွေ့တော့ထင်မြင်လာသည်မိခင်နေထားတာထံသို့တပတ်တစ်ခါသာလင်းစာရေးရလေ၏စာရွက်များများရင်းနှင့်အညောင်းမိမိဇလေးမိဆို၍စာရှိရှိမရေးရန်ပိတ်ပင်ထားသည်ဝေမှာစာအိတ်ပိတ်ပြီးလျင်စာအိတ်ကိုလက်ပေါ်တင်စကြည်တတ်မှန်းသည်၍လက်ရည်တည်တည်ဆိတ်ဆိတ်ကလေးဖြင့်တမျက်နှာလုံးပြုတ်သိပ်ပြင်းနေအောင်ရေပူနေရထထားမှာဝေထံမှစာလာတိုင်းဘလို့ပါလဲဟုမစင်စားတဲ့တလောက်သာဖြစ်လာသည်ဝိနေကြီးများမှဝိုင်းဝိုင်းဆက်ဆက်စလုံးကြီးကြီးခက်ကြဲကြဲရေးတတ်သဖြင့်စာဖတ်ရတိုင်းစိတ်ထဲထူးဆန်းတော်လဲသူအကြောင်းနှင့်သူပဲဟုမမေးဘဲနေ၏ဘဝီသည်လမ်းလျှောက်နေရင်မိခင်နေထားတာထံသို့ယနေ့စာရေးရန်တတိယကရင်းမြစ်ကြောင်းရများကိုစိတ်ထဲ၌တွေ့တော်စိတ်ကူးနေမိသည်ဝေသည်သူ၏ချင်းမြောင်းသောဘဝကိုစိတ်ပြေစရာစာရေးခြင်းသာဖြစ်သည်ဟုမှတ်ထင်သည်စာထဲတွင်တွေ့ကြရရှစ်တောင်းပျော်စရာရွှင်စရာတွေတွေ့ရင်းနေတတ်လေ၏တနင်္ဂနွေတစ်ပတ်အတွင်းမျိုးရဲရက်သည်ဖြစ်ပျက်သည့်သတင်းများလည်းပါ၏။ရာသီဥတုအခြေအနေလည်းတွေ့ရ၏။မဲအေးဤနှုံတုံတုံအာတတအဖြစ်များနှင့်မဲအေးအားဝဲချမ်းချုပ်ပေးသောအဝတ်ထည်အစင်းရောင်အဖိုးသားနာပါဆောင်အောင်ထည့်ရည်သည်။ရာသီအလိုက်ပုံသည်တတိတိမြွေများကိုမမထားလို့စီမုံလာဥတွေပေါ်ရောပေါ်နော်။ငပိအေးချိုလေးနဲ့ငပိအေးပြောကောင်းကောင်းမုံလာခြင်းတို့ပြီးမြင်းမြင်းကြီးစားခြင်းနာမှတ်မိသေးလားယင်ဒါမျိုးလည်းရည်တတ်သေး၏။ထထမဝဝိထံမှာစာဖတ်ရမှတမချင်းဖားပေါင်ကညွတ်ကင်းပုံသည်စသည့်အသေးရွယ်များပေါ်နေမှန်းဝေတတိပေးမှသာတတိယသွားသည်အိမ်ဝင်းထဲတွင်ပေါက်နေသောတစ်ပင်ပန်းပင်အကြောင်းများသူပဲမပြင်းမရီထည့်ရည်နိုင်သည်ဟုအဝေးကထင်မိသည်နှင်းစီဝင်လေးတပွင့်ပွင့်နေသည်ကိုတွေ့ရ၍ရွှင်မြူးလိုက်ပုံရည်သည်မှာမျက်စိထဲတွင်ပေါ်နေပေသည်ကိုကင်းယူဆိုင်ပုံစေးတိုက်ပုံအစာကျွေးပုံများမှထပ်နေသည်ဖြင့်စောစောပိုင်းလောက်မဖတ်ရတော့ပြီ။ထထမကလေးပြက်သွားသည့်တိကလေးကဝေအတွက်စိတ်မကောင်းဖြစ်မိသည်။နေ့၌အဖို့ရှိစေခြင်းသည်ဝ
ဝိဘဝကိုဆိုပြလာနိုင်စရာရှာလျင်ထထမှကလေးသာလျင်စဉ်းစားမိသည်ဝေဤစာများကိုအဝေးကဖက်လျက်ဝေဤဘဝကိုအကဲလှန့်ခတ်ကြည့်ရတော့သည်ကောင်းကောင်းနေမကောင်းမမထားရဲ့ဆို၍နေကောင်းအောင်ယူဆိုင်ဖို့ရေးလိုက်နေမမထားရဲ့ယူဆိုင်လွန်းလို့များချူချားနေလားမသိပါဘူးဝေးစီကိုနေကောင်းအောင်ဂယူဆိုင်ပါဆိုတာမျိုးတွေရေးမနေစမ်းပါနဲ့ပိုးနေပါတယ်ဟုပြန်ရေးလိုက်သည်မိခင်ထံမှတရားနဲ့ရှင်သောစာများကိုအမှုမဲ့အမှန်မဲ့မဖတ်တော့စာဖတ်ပြီးအလုပ်တစ်ခုရသလိုတရားသဘောကိုသာကောင်းတဲ့ထက်ကနက်နက်နေနေတွေ့တော်နေမိသည်မိခင်တိုက်တွန်းချက်အရဇာကြီးဆယ်ပွဲစာအုပ်များကိုတစ်ဖက်အိမ်မိခင်စာအုပ်ဘီရိုထဲမှယူခိုင်းကဖတ်နေလေသည်ဝီမာစာကိုတန်ယုံသိယုံမင်ဖတ်ရသည်စာအုပ်နေမျက်နှာမခွာဘဲဖတ်နေရင်စာအုပ်ကိုဆွဲယူကမျက်စိညောင်းပြီးခေါင်းအောင်မှမယ်ဝီလေးရဲ့အကြာကြီးဖတ်မနေပါနဲ့ဟုပြောတတ်၍ဖတ်ချင်းနဲ့ကိုလုံသွားမှကိုဖတ်ရသည်ကိုမအလုတ်သွားသည့်ချိန်သာမျက်စိအလစ်ပေးလျက်မျက်စိရောက်ကအပြောင်မကန်အလစ်မပေးဘဲနေ၏ဝိအတွက်အမြဲတမ်းပူပန်သောကဖြစ်လျက်ကြောင်ကြာ၍သာနေလေ၏မိုးလင်း၍ထလိုက်တာနှင့်ဝိမျက်နာလေးဝိကိုလေးကိုခြေဆုံးကောင်းပြားတိုင်မှန်ကြည့်သလိုကြည့်ရှုကအသားရင်ပြည့်သည်ကြာသည်ဆိုသည်ခြောက်သည်အမျိုးမျိုးဝေဖန်၍နေတတ်၏မအိပ်နိုင်သည့်ညာများကြုံ၍အိပ်ပြက်ခဲ့လျင်ဝိရဲ့မျက်ကွင်းလေးကျနေပါပြီရှင်နေကကရုံကရင်မဖြစ်ဘူးလားယင်နေကောင်းရဲ့လားဟုတပွားပွားပြောတတ်မိတတ်၍ဝေမာမေးတိုင်းမေးတိုင်းရင်ထဲ၌ကရုံကရင်ပင်ဖြစ်လာလေသည်ကိုစိတ်ပူမန်းကြောင်ကြတမှန်သည်၍စားဝင်ပါစေအိပ်ပျော်ပါစေဟုတနေ့တနေ့ကုကုကိုဆူတောင်းမြတ်တာပူရတာလည်းမပြတ်မလတ်ပင်ဝေမာနီမကောင်းဘူးဟုအိပ်ရတဲ့ခွေလျောင်းကမနေဘူးကြည်နေမကောင်းဖြစ်ရင်ပင်အဖီအလိမ့်မပြတ်ဖီလင်းဝစားကစိတ်ဆောင်ပြီးနေကောင်းသည့်လူလိုလုံနေလိုက်၏အိမ်တွင်လူမမာတယောက်လိုဆေးတောက်နေရတာစိတ်ပြက်လွန်း၍ကိုပူပင်သောကားရောက်နေတတ်တာတွင်စိတ်ညစ်လွန်း၍အိပ်ရာထဲမှမာပြီးခွေနေရမှများတော့အကြောက်ဆုံးဖြစ်သည်ဝေသည်ခြံဆုံးသို့ရောက်သွား၍ကိုကိုလှဲ့လျက်လက်ကနာရီကိုငုံကြည့်လိုက်သည်မိနစ်20ခန့်ရှိသေးသည်စင်းလာစားကသာတုံတုံချမ်းချမ်းနှင့်မြဲမြဲရှောင်းနိုင်လျက်ယခုမှအနေငယ်မောသလိုဖြစ်လာ၍ခက်ပြေးပြေးပြန်ရှောင်းသည်လမ်းထဲတွင်မုံတွေများလျှောက်ဩသွားကြသည်စိုးစိုးစည်းစည်းမုံချိုသွင်းကိုထန်းလျက်ရေခက်ရွှဲရွှဲနှင့်စားကျင်စိတ်ပြင်းပြမိသည်အကြော်မုံတွေများမှာဗန်တဲပါသည်များမုံများကိုတမျိုးစီဩဟင်းရင်လျှောက်သွားကြလေ၏မုံစိမ်းပေါင်းပူပူနွေ့နွေ့ဟုဩသွားသောအတန်တတန်မှာရင်ထဲတွင်နှွေးသွားလေသည်အငွေ့တွေတထောင်ထောင်ထားလျက်ရှိသောမုံစိမ်းပေါင်းတုံးကြီးကိုလေကအုံသည်မုံနှမ်းတောင်များဖြူလျက်ငငယ်ကစားပုံများပြန်အမှတ်ရမိနေသည်ခဝီဝီမကောက်ငင်မောင်းအော်တန်ကိုကြားလိုက်ရသည်ကောက်ငင်မောင်းများကိုနှစ်ရမှမစားရတော့ကြည်ဆောင်းတွင်ဘက်ကောက်ငင်စောစောထပောင်းကြကဇလုံးကြီးထဲ၌အငွေ့တထောင်ထောင်နှင်းထဲလျက်ဖခင်နှင့်အတူတကွတအိမ်သားလုံးအာရပါရ၌ယူစုပ်စားကြပုံများပြန်မြင်အောင်လိုက်မိသည်ဝီဒီမုံသည်အများအတန်ကိုနားဆွင့်ကတရွေတများများဖြစ်လာသည်လမ်းလျှောက်ပြီးအိမ်မော်တက်လျင်ဇပွဲပေါ်၌မြင်ရသည်ပောင်မှုထောပံများကိုနှလုံးနာသွားလေသည်ဓမ္မပန်ဦးနာတွင်သွားရက်ကပန်းဝင်လေးများကိုငေးကြည့်လျက်တွေ့ဝေးနေလေသည်ကန္ဓမာပွင့်ကလေးဖူးပွင့်ချိန်မှမကြာလာသေးချီနှီးဤသည်ဖြင့်ဖူးပွင့်လန်းနေကြသည်တနေ့ခရီးအတွင်းနေရှင်ဖြင့်နွမ်းလျာ6တွေ့ကကြွေရတော့မိဟန်ပြင်းအောင်မာကိုဆင်ခြင်မိကအော်မမြဲကြပါကလားဟုတရားကြနေလေသည်ဝေသည်ပန်းပွင့်ပန်းကင်လေးများကိုကင်ကြည့်ကငေးဆိုင်နေစဉ်ဘာလုပ်နေတုံးဟာဟုကိုနေဦး၏အတန်ကိုကြားရ၍ဖြတ်ခနဲလှည့်ကြည့်လိုက်၏ကိုနေဦးမှာဝဘတ်အုတ်ထုတ်ကြီးဆောင်းထားကချမ်းစည်းဦးပြင်ဘက်လမ်းကြားလေးထဲမှလမ်းမကြီးထဲသို့ထွက်လာရင်းလမ်းပြောလိုက်သည်ဝီသည်ချမ်းစည်းဦးနားပြေးသွားကကိုနေဦးဟာချုပ်ရှင်သောမျက်နှာလေးဖြင့်အကူဤစောစောစီးစီးဘယ်ရလာတာတော့ဟုမေးလိုက်သည်ကိုနေဦးသည်ဝေးရနေသောချမ်းစည်းဦးနားတွင်ကန့်ရက်ကဝိအားခြေဆုံးကောင်းပြုံးကြည့်နေလျက်နေနေမကောင်းဘူးဆိုဟုအရင်မင်းနေသည်မောင်နှမနှယောက်မတွေ့ရသေးမှလင်းငါလာပဲမကားရှိတော့၍တယောက်ကိုတယောက်မြင်နေတယောက်နဲ့တယောက်မတွေ့တာကြာနေခြင်းကိုသတိမရှိမိသည့်အနေမျိုးမြို့သိမ့်ဟန်ဆောင်ထားလိုက်ကြသည်အလကားပါကိုကြီးဟာဝေဘာမှမဖြစ်ပါဘူးနေကောင်းပါရဲ့ဝေသည်ချစ်စဝဲနှုတ်ခမ်းလေးကိုသူကပြောလိုက်၍ကိုနေဦးမှရင်ထဲကဝမ်းနေစွာဖြင့်ပါးစပ်၌ပြုံးနေလေသည်အကိုကြီးအင်္ဂလိပ်နဲ့ဂျပန်စစ်ဖြစ်မှာတကယ်ပဲလားဟုတူတူမြင်မြန်မိလိုက်သည်အိမ်မော်ရရှိဦးစောဟန်တို့နေလျင်နိုင်ငံရေးစကားပြောကြတာမတော်တဆကြားသွားမှာကိုစိုးပူမိသည်စစ်ကတော့ဖြစ်မှာပဲဟာငါတော့
ဂျပန်တွင်မြင်မြင်လာပါစေဆူတောင်းတာပဲဒါမှတို့အလွယ်လည်းမြင်မြင်ရမှာဝီဒီမျိုးလုံးလေးပြူသွားကစိုးရင်ကြီးသွားဖြင့်အကိုကြီးဒီစကားတွေဟိုလျှောက်ဒီလျှောက်ပြောနေအဖမ်းခံရမယ်တောတော်ဟုဆိုလိုက်သည်ကိုနေဦးမှာအတန်ခတ်အုပ်ရဲလိုက်ကဘယ်နဲ့ဘိုးရောအိယာမထားသေးဘူးလားဟုမေးသည်ထပြီလားမသိဘူးဒါတက်မမေ့စီကိုဆန်ဖို့ပြီးပြီလားပို့လိုက်ပြီစန်တဲ့အိတ်စီတပုံးနင်မိန်းနဲ့ပြီးခိုင်းလိုက်တဲ့ငွေ30နဲ့ပေါင်းငွေက80ကျပ်တင်ပို့လိုက်တယ်ဝေဒီပြောရနေလေသည်အကိုကြီးနဲ့ခြံစည်းရိုးချလျက်ရက်ပြီးစကားပြောရတာလောက်ဝမ်းနေတာလည်းမရှိဝမ်းနေတာဟုတ်ကိုကြီးမသိအောင်ပြုံးစရာမရှိပြုံးနေခြင်းဖြစ်သည်ထထားလဲလုံများနေတယ်မှတ်တယ်ငါစီစားတော့မလောက်နင့်စီရောလာတယ်ကိုကြီးရဲ့နေကောင်းပါတယ်ဘူဝီတော့တပတ်တစ်ခါရေးတာပဲအကူလဲအနာပေါက်တာကူတော့ပျောက်သွားပါပြီတဲ့ကိုနေဦးသည်အိမ်မော်တို့မျိုးလုံးတစ်ချက်ပင်ကြည့်လိုက်ခါတော့မယ်ဟာအိမ်ကလက်ဖြူပဲသွားမှန်းမသိဘူးဒီကောင်မနေ့ကလေးကပြန်မလာဘူးဒါကြောင့်လိုက်ရှာတာငါမလဲခွေးတန်ရောစင်ကတစ်ဖက်ကိုနေဦးမှာခွေးမွေးဝါသနာကြီးကအိမ်တွင်ခွေးကြောင်ရှိမှနေတဲ့ထိုင်တတ်လေ၏ကိုနေဦးသည်တဟဲဟဲရင်လျက်လမ်းမဲ့သို့ထွက်သွားလေသည်ဝေသည်ကိုနေဦးခွေသည်သည့်အတံမထွက်သွားများဖွေးနေအောင်ဖော်ရဲနေလျက်ကြိုးခိုင်းသောမှပင်ရဲချင်းကိုရက်ကမျက်စိတဆုံကြည့်နေလေသည်ဝေသည်မျက်ရည်များဝဲလာလေသည်ရင်ထဲတွင်မလင်းတလင်းဖြစ်ကြံရင်းလျက်ရင်းညွန့်သို့တက်လာသောအလုံးကြီးကိုမချနိုင်အောင်ဖြစ်လာသည်ဝေသည်ခြံစည်းဦးမှလျှောက်လှဲ့လာရင်တက်ပြင်းချလိုက်ရာချောင်းတန်လေးပါထွက်သွားသည်အကောင်ထဲကချွတ်ချွတ်ကြီးကြီးတလိပ်ကိုဟက်ကအမှတ်တမဲ့ပြစ်ခနဲထွေလိုက်သည်ဝေးဤမျိုးလုံးနဲ့တွင်နေနေရဲ့အယောင်များရိမ့်လှုပ်၍သွားလေသည်ဝေးသည်ဆက်ခနဲရက်လိုက်သည်နှလုံးမှလေးမြစွာခုံးလာ၏ရင်ထဲတွင်အင်မတန်တူဆန်းသည့်ဝေဒနာတစ်ခုကိုခံစားနေရသည်ကိုသာသိတော်သည်မျက်စိရွှေ့တွင်မြင်မြင်သမျှအစိမ့်စိမ့်မောင်မောင်ဖြစ်ကုန်တော်သလိုမျက်လုံးများပြာဝေးသွားသည်ဝေးကောင်းမှလှူရှားနေကဟိုချီသည်ကြီးကြီးလေးရဲ့မျက်နှာမှတင်ကျပ်လာသည်ဝေဒီကုံအင်းကြီးထဲမှာလက်ကင်မွားဖြူလေးကိုဆွဲထုတ်၍ဖြန့်ကပါဇက်နှင့်ကက်လျက်အာကောင်ထဲမှတရွေ့ထွက်အောင်အတင်းဟန်ထုတ်လိုက်သည်လက်ထည့်တွင်စုဆုပ်လိုက်သောလက်ကင်မွားကိုကြည်လဲမကြည့်ဝင်လဲကြည့်ခြင်းနှင့်ပြားများနေကခဲရင်းစွာစိတ်ကိုဝေခွဲပိုင်းပြန်လိုက်ရသည်ဝေဒီရဲ့နေရာမှာအိမ်မက်တို့တစ်ချက်လှည့်ချပြီးလမ်းဆက်လျှောက်ရင်းလက်ထဲကလက်ကင်မွားဖြူကိုဖြန့်လိုက်ရသွေးဆုံးနေသောပေါ်ပွားကိုထင်ကနေမြင်လိုက်ရလေဝေဒီကြပြကြရလက်ကင်မွားကိုလုံးလျက်အိတ်ထဲသို့ထိုးသွင်းလိုက်သည်ရှောက်နေသောတူများမှတစက်စက်တုံလာ၍ရတန်ရကပန်အိုးပိ၌ဆောင်ကြောင်လေးထိုင်ချလိုက်သည်ဝေဒီဖြစ်နိုင်ရင်အတန်ကုန်အော်ဟေး၍သာငိုလိုက်ချင်တော်သည်မငိုဝင်မျက်နှာမှပြည့်ုံသာမဟုတ်ပါပြင်မော်တွင်မျက်ရည်နှစ်ပေါက်နှင့်မဲနေလေ၏ကိုများသိရင်ဝေဒီရှေ့ဆက်၍လည်းမတွေ့ဝင်ကိုအဖြစ်ကိုကိုပြန်ပြီးဖုံးကွယ်၍လည်းမရချောင်းဆိုရင်သွေးပါလာတာကိုတိမှဆိုသည်ကျောင်းစိတ်မှာတကူလုံးကင်ချုပ်ဖြစ်ညစ်ထားသည့်အတိုင်းပြင်းပြနာခြင်းလာကနှုတ်ခမ်းကိုပြတ်မတက်ကြိုက်ထားလျက်ခေါင်းထဲသွေးရောက်နေလေ၏ဝေရကို့အတန်မကို့အတန်အိမ်ပေါ်မှဆင်းလာနေသောကိုကြီးဖနက်တန်မနားထဲတွင်တဒိန်ဒိန်တဒိုင်းတိုင်းစောင့်နေလေရင်ထဲ၌လည်းတဒိဒိဖြစ်နေ၏ဦးဝေသည်ဆက်ခနေထားရက်ခါမျက်ရည်ကြပြာကြရာတုံးလျက်ပန်းအိုးထဲမှပန်းကိုငုံကြည့်နေဟန်လုံနေလေသည်ကိုအနာတို့ရောက်လာသည်ကိုကိုမှအမွှေးနဲ့မှဆူရှလာ၍လဲချောင်းရသွားကချောင်းဆိုးချင်တယ်လို့ဖြစ်လာသဖြင့်မင်းချုပ်ထိထားရသည်လှရဲဝေရဲ့ပွင့်နေလိုက်ကြတာဝေရောဘယ်နှခေါက်လျှောက်တယ်လဲဝေသည်အချိန်နေပြည့်နေတော်မူရာကိုစူးစား၍ဖျောက်ခါချူအေးစွာပြုံးပြီးပြနေသည်ဝေရဲ့ပြုံးနောင်ပြုံးကဲပြုံးသည့်အပြုံးကိုမြင်ရသောဦးစောဟန်သည်ရင်ထဲကျဉ်းနူးသွားလျက်စိတ်ချမ်းသာသွားကဝေဒီနေ့မနေ့နေ့တိုင်းထက်လမ်းနေတယ်လို့စိတ်ထဲထင်မိသည်ဝီလီနိုင်ဝဲလောက်ရှိရောမယ်ခောက်တော့ခောက်ပြန်လျှောက်တာပန်းလေးတွေလာတာနဲ့ကြည်နေတာတိတ်လာတာပဲကိုရဲ့နော်နော်အဲ့ဒါလို့မှဦးစောဟန်ကကြိုက်သည်ဒီအမူအရာလေးနဲ့ဒီအတန်လေးကိုကြားရတာတော့ရင်းနှီးချမ်းမြေတာမျိုးပါရှိသေးတယ်လေဦးစောဟန်အင်းရင်ခွင်မှာဟုတ်ခနဲပူနွေးသွားလေသည်သူသည်ဝိပခုံလေးကိုညင်သာစွာပွေဖက်လိုက်ခါဝီကဒီနေ့မနေ့တိတ်ချစ်စရာကောင်းတာပဲဟုပြောလိုက်သည်ကိုကြီးပူဖက်ထားသောအငွေမှာဘလောက်ရရသည့်အငွေလည်းမသိအားရှိလာလေသည်ကို့အနာတို့တိုးကပ်လျက်ကို့ရင်ခွင်ကိုမှီနေခြင်းစိတ်ပေါက်လာလေသည်ဝေဒီကိုကျင်လေးရဲ့ရင်နေနေ၏သူစိတ်ထဲ၌ကိုဤရွှင်ပြအားရနေသောမျက်နာကိုမဲရဲ့ရှုံတော့နေဟန်ပြောင်းလဲမြင်ကြည့်မိ၍ခြေပြားလက်ပြားများအေးဆက်လာလေသည်
်ဝေဒီအတန်ထွက်အောင်ရည်ကိုကြီးအချစ်ရောင်လွှမ်းနေသောမျက်လုံးများကိုရှင်လန်းစွာရေပြုံးကြည့်ရင်းကိုကြီးမနှက်ဆာစားကြဆိုတော့နော်ဟုဆိုလိုက်သည်ကိုဒီဝေးကိုဖက်လျက်အိမ်ထဲသို့ခေါ်သွင်းလာသည်ဝေးရင်မာခုန်နေလိုက်ရက်သွားလိုက်မြန်ကြီးတလက်လင်းနီးတလက်ခုန်ကျင်သလိုခုန်နေလေသည်တပည့်ရီစပွဲတွင်သူထိုင်နေကြနေရာကိုပင်ရောင်မားလျက်တလွဲထိုင်မိသည်ကိုကမှားထိုင်တာမြင်ဟန်သည့်ဟန်မရှိဝေးရှင်ပြနေတာရင်းနေချမ်းသာလာသဖြင့်စီးတွေကန်တွေမြင်နေဟန်ရှိသည်ဝေးဒီမှားထိုင်ပြီးမှဒီခနေတရိယာကကိုနှစ်မျက်နှာချင်းဆိုင်ပြောင်းထိုင်ရပြန်သည်သူမျက်နှာမှာပြုံးတော့မလို့ရဲတော့မလို့ဖြစ်နေလျက်မျက်နှာမပြတ်အောင်ကြောက်အားလန့်အားဖြင့်ဖုံးကွဲနေလေသည်ဥသောဟန်မှာတတိမထားမီညကဝင်းလေးအိပ်ပျော်ရမှတ်တယ်ဟုပြုံးချူသောမျက်နှာလေးကိုကြည့်ရင်းပြောလိုက်ကကော်ဖီဖြော်ပေးနေသည်ဝေးမှာအတန်ထွက်လို့မရသဖြင့်ခေါင်းကိုငိမ့်ပြလိုက်သည်ဒါကြောင့်ဒီနေ့ဝေသိမ့်လန်းလာတယ်လီဗာအော်တိုဆေးကိုစီးဘက်ကောင်အောင်ထိုးပါဝေရဲ့ဒီတော့မှပါလေးတွေနှခမ်းလေးတွေနေလာပြီးဟိုရင်တော့လို့ဖြစ်လာမှာနော်ခရိုင်းဆိုရင်ငိမ့်သက်တီကြီးလေးရဲ့အေးချမ်းသောမျက်နှာလေးဖြင့်စကားမပြောတောက်စားနေ၏ယနေ့တွင်မျိုးလုံးလေးငိမ့်သက်ခြင်းမရှိမျက်နှာမှာငယ်သွားလိုက်ပြုံးလို့ရဲမလို့ငိုမလို့ပုံဖန်း၍မရနိုင်သောမျက်နှာမျိုးနှင့်ငိုတန်လားချွဲပြောတန်လားဟုမခွဲခြားနိုင်သောမသိမကွဲအတန်ကလေးဖြင့်မငြိမ်မသက်ဖြစ်နေသောဝေကိုကောင်းကောင်းကြီးတတိထားမိသူမှာမောင်မြဝင်ဖြစ်သည်မောင်မြမှာဇပွဲပေး၌တစ်ချိန်လုံးရခါဦးသောဟန်အကြည့်တွင်ဝိမျက်နာကတစ်မျိုးဦးသောဟန်အကြည့်တွင်တစ်မျိုးမျက်နာဖြစ်သွားသောဝေအားမမတစ်မျိုးပဲဟုစိတ်ထဲအောက်မိကထူဆန်းနေသည်ဝေသည်ဟန်လုံးဟန်ဆောင်နေရသည့်အတွင်ဝိရင်ထဲ၌တောင်ချဆိုင်နေလေသည်ချောင်းဆိုရင်သွေးပါချောင်းကိုဖွင့်မပြောပဲမြုံလဲမနေရဲ့ပဲဖွင့်ပြောလိုက်ဖို့ရလဲကြောက်လန့်နေ၏ဖွင့်ပြောလိုက်ရင်ကိုဘလောက်များစိတ်မကောင်းဖြစ်လိုက်မလဲကိုဘလောက်များစိတ်ညစ်လိုက်မလဲဘလောက်များစိတ်ရှုပ်သွားမလဲဟုစဉ်းစားရင်ပြောရမှာပင်မပြောရအောင်ဖြစ်လာသည်ကိုကကြောက်တတ်သည်ကြောက်လန့်ပြီးသွေးပြတ်သွားမှလားဟုအတွေးခေါင်နေသည်ဝီမာသူ့အတွက်တလောက်အရေးမကြီးနိုင်ကို့အတွက်သာလင်းအရေးကြီးနေကပြောသင့်မပြောသင့်ချိန်ဆ၍မရမစဉ်းစားတတ်သလောက်အုံနောက်ချလာသည်ကော်ဖီတောက်နေတော့မပြောဘူးလေဟုတစ်ဖက်ကစဉ်းစားရင်ဖြစ်ဖြစ်ချင်းမပြောရင်အပြစ်တင်မှလည်းတစ်ဖက်ကစိုးနေပြန်၏ဝိမာတောက်ဆိုးတောက်စင်အတိုင်းစာယူစားစင်အတိုင်းတောက်စားနေမိကဘလိုဝင်၍ဘလိုမျိုးလိုက်မှန်းပင်တတိမရှိရှင်နေပြများလည်းတောင်ကြဆိုင်နေရသည့်ထဲမူမပြက်အောင်လည်းတတိမြဲမြဲထားကယူဆိုင်နေရသည်ဝေကစီးထုတ်အောင်မဲဆိုရင်စကားကိုမပြောင်းတော့ဘူးနားလို့လားဝေရဲ့စီးထုတ်လို့သာခုလိုလမ်းတာမဟုတ်ဘူးလားစီးဘက်ကောက်အောင်မထိုးချင်ဘူးလားမဟုတ်ဘူးကိုမဟုတ်ဘူးဝေကစဉ်းစားနေတာဝေဒီပြုံးဝမဲ့လေးဖြင့်ပြောမိပြောရပြောလိုက်နေသည်ဘာကိုစဉ်းစားနေတာလဲဝေရဲ့ကို့ကိုပြောပါအောင်ဦးစောဟန်ဒီဝေကိုဆိုင်နေရဲ့ကြည်နေသည်ဦးစောဟန်ကြီးချိုမြသောမျက်နှာကိုမကြည့်ရသလိုမလုံသလိုပင်ခေါင်းလေးကိုလိုက်ကဘာစဉ်းစားနေကြောင်းအကြောင်းပြရန်အလင်းအမြန်စဉ်းစားလိုက်ရ၏ဝေရလီစီးဘက်ကုံအောင်ဘယ်နှကြိမ်လိုသေးတယ်ဆိုတာစဉ်းစားနေတာပါစီးဘက်ကုံအောင်ဝေထုမှာပေါ့ကိုရဲ့ဝေဒီပြောပြပြချင်းချောင်းဆိုးကျင်လာလေသည်မျက်နှာကိုတတ်နိုင်သမျှပြုံးထားလျက်မစိုးအောင်အောင့်ထားလိုက်ရ၏အောင်ရမရနိုင်မအောင်နိုင်သဖြင့်ခေါင်းနှပန်းကြီးလာကခေါင်းကစပင်များမှာတချောင်းမကျန်းမမတ်ထောင်းလာသလိုထင်ရကကြောချမ်းချမ်းဖြင့်လေချောင်းရနေ၏ကျန်းရမရလက်ဖက်ဤပကံကိုကြပြားကြရာကောက်ယူလျက်နှုတ်ခမ်းနှင့်တိပ်ပြီးချောင်းဆိုးနေလေသည်ဦးစိုးဟန်မှာကိုကိုနောက်တွန်း၍ဆက်ခနေဝိမျက်နာကိုမျက်လုံးလှန်ကြည့်လိုက်သည်ဝေသည်အောင်ကောင်းနေရောက်လာသောတတွေးကိုသူပဲဟူသောအသည့်ဖြင့်မြ мян ကြီးမြှောက်လိုက်ရလေ၏သိသွားတယ်ကိုရဲ့ဟုဝေဆိုကမှဦးစိုးဟန်မျက်နာမှာလင်းလာကဝေနာတို့ပြေးထလာလျင်ကြောလေးကိုပုတ်သက်ပေးနေကဝေမှာကိုမျိုးချသောကိုသွေးကိုနှလုံးနာလာကရင်ထဲနောက်ကြည့်သွားလေ၏ဝေသည်ဆက်လက်ဟန်ဆောင်နိုင်သည်၏ပြုံးနိုင်ရနိုင်သည်၏ကိုအလုံးမသွားခင်မျက်နာမပြတ်အောင်ထားကရှင်ပြနေသည်ဦးစိုးဟန်မှာအင်ကအထွဲ့မြေနှင့်ခြေနှင့်ပင်မထိမိတကယ်သို့ပေါ်ပါသွားသည်ဝေသည်လေးလံသောခြေလမ်းများဖြင့်တိကားတင်များကိုတစ်ထည့်ပြီးတစ်ထည့်တက်လာသည်ခြေလမ်းများမှာခန္ဓာကိုယ်ကိုတည်ရန်ငင်းဆန်ကြသည်အိမ်မော်ရောက်မှပင်မလာသည့်စိတ်ကိုတပြင်းကြီးဖြင့်မှုတ်ထုတ်လိုက်သည်တက်တာလိုတက်တာညာတပြင်းမှုတ်ထုတ်လိုက်တော့လဲအသေးနှလုံးမှာပင်မနှွမ်းနေသွားသောတံဖြင့်တဒိတ်ဒိတ်ခုန်နေတုံးပင်ကိုရင်းရှိသွေးများသည်ကုန်ခွန်းသွားသလိုမှတ်ထင်ရသည်အကြောချင်းများလည်းထုံတိုင်းလာသလိုအောင့်မရသည်ဝီမာအေယာပေါ်တွင်ခွေပြော့သွားကဖြစ်မှဖြစ်ရလိမ့်ခြင်းဝယူကြုံမရဝန်းနေလာသည်မျက်ရည်တပေါက်ကြာသည်မှာဘလိုများရင်နာမှန်းမသိ၍မျက်လုံးထဲကမျက်ရည်မျိုးမှဟုတ်ပါလိမ့်စနှလုံးထဲကယုံကန်ထွက်ရသည့်မျက်ရည်များလား
ဝိမိထားသောမျက်လုံးထဲ၌သွေးရောင်မာနေရဲ့နေဝေဒီဖခင်ပါဇက်ထဲမှထွေးကန်ထဲသို့ထွေးကြလိုက်သည့်သွေးများနှင့်သူ့သွေးကိုရှင်မြင်ကြည့်လိုက်ခြင်းဖြင့်တစက်စက်ခုန်နေသောနှလုံးမှာတခဏတာမျှအခုန်ရက်သွားကရင်တွင်းဝယ်ကြက်ဆူလာသည့်ဝေဒနာကိုပင်ပင်မန်းစွာခံစားရသည်ခဏမျှအခုန်ရက်သွားသောနှလုံးမှာနှိမ့်မြန်စွာခုန်လာပြန်သည်ချွေးသည်ချွေးပေါက်ကြီးစီးကြလာသည်မျက်ရည်များလည်းတပောက်ပေါက်စီးကြနေ၏စိတ်ချောက်ချ၍ယွန့်ထိတ်တုံလုံးချင်းကြောင့်ထွက်လာသောချွေးသည်ယောဂာနှင့်ကိုနှင့်အတူနေရမည်အဖြစ်ကမတွေးဝင်အောင်ဆိုးရွားလာ၍ယူကျုံမရမျက်ရည်တို့မှာမျက်နာပေါ်၌ပေါင်းမိကြသည်ဝေးစိတ်ကူးတဲ့တွင်ကိုယ်ဘယ်ပုံပဲနည်းပြောရမည်ကိုအနည်းနည်းပုံပုံပြောင်းကားပြောင်းကားပြောကြည့်ပြောပြနေ၏ပြောလိုက်၍ကိုခံသာရရမည်နီးလန်းကိုရှာမရနိုင်ကတည်လိုက်ချင်အောင်ပင်စိတ်ညစ်ညူးမိသည်ဝိမာယောဂါတွေးလိုက်ကိုတွေးလိုက်ဖြင့်ဘယ်ဘက်ကမှမချမ်းသာပေကုသလိုပျောက်ပါမလားဟူသောအတွေ့ကိုကြာရွှေစွာတွေးမရတော့ပေဖြစ်ချင်အားဖြင့်စိတ်လျှော့ခြင်းဖြင့်အတွေ့ရလိုက်သည်ဝေဒီပြောင်းဆန်အောင်စိတ်လှုပ်ရှားနေပြီးနောက်စိတ်ကိုစိတ်ထိခိုက်လာသည်စိတ်ထိခိုက်လွန်၍စိတ်ကိုမထိန်နိုင်အောင်လွတ်နေသည့်အဆုံးတွင်တက်တာမှုမိတွေစရာလေးတစ်ခုရှာရသွားလေ။ရင်ဆိုင်လာသည့်ပြဿနာများကိုသူ၏မိတွေရာတက်တာရာနှင့်သူစီရင်ဖြေရှင်းတော့ကပြဿနာအားလုံးကံမဲ့တကားသဘောထားလိုက်တော့၏။ဝိနှုတ်ရှားနေသောစိတ်မှာတဖြည်းဖြည်းညင်စာပြူလာကရက်တည်လာသည်။မဖြစ်ချင်သာကြီးလာဖြစ်ရသည့်ဒုက္ခတရားကိုအကြီးအကျယ်ဆက်ဆုပ်သွားလေသည်။ဒုဒုက္ခမှအကြောင်းပြု၍တံဝေကစိတ်လေးသည်တည်ငါဗဟံဖြစ်ပေါ်လာသည်လူပေါင်ကြီးထဲမှဒုက္ခပေါင်းတို့ကိုပေါ်လောက်ပေါက်လောက်အောင်ကူးဆက်ထင်မြင်သွားလေသည်ဒုက္ခမှလွတ်မြောက်ခြင်းလာသည့်ပြင်းပြသောစိတ်သောဖြင့်ဒုက္ခမှလွတ်မြောက်နိုင်သောအတိမြင့်တရားကိုရှာဖွေတွေ့တော်နေမိသည်ဝေသည်ဘဝတစ်ခုမှဘဝတစ်ခုသို့ကူးခုံသွားလေသည်ဝေရောက်သွားသောဘဝတစ်မှာမရှုမလဒဏ်ရာဒဏ်ကျဲများဖြင့်ပြင်းထန်နေစေကောင်းမူဝေသည်မငြင်းညူပဲကျင့်ကြံခံနိုင်သည်မြတင်းခံရန်ဖြစ်လေ၏မမစီးတော့ပါမေဤအတန်ဖြင့်ဝေသည်လှူရှားလာတော့လဲမျက်လုံးကိုတော်တော်နှင်းမဖွင့်မီခါရင်းစေးတွေဘလို့တောင်းနေနေသူ့ကိုသူလူမမဟုဘယ်တော့မှပထမခဲ့ကြီးယခုမှလူမမအတိကိုလက်ခံဝင်စားလို့ရလာတော့သည်လူမမမှန်သည်မြစီးတော့ရသည်ဝေသည်ဆောင်းရမှာပက်လက်လန်လိုက်ကမျက်လုံးကိုတဖြည်းဖြည်းဖွင့်လိုက်သည်မေဤမှလူမမနှင့်တူသောဝေဤဖြူဖြောဖြောဖြင့်ပင်မန်းနွမ်းနေနေသည့်မျက်နာလေးကိုမျက်လုံးပြူးကြည့်ကဟင်မမနေမကောင်းဘူးလားဟုလှုပ်ခနဲမေးလိုက်သည်အေးအေးငါနေမကောင်းဘူးဒီသည်ထထိုင်ကဘန်းမော်ကဆေးဖန်ခွက်လေးကိုစိုက်ကြည့်ပြီးလှမ်းယူလျက်မောချလိုက်သည်လူမမဖြစ်မှုစောင့်လိုက်ရတာယနေ့မှပဲလူမမဖြစ်တော့သလိုစိတ်ထဲကထင်မြင်သွားလေသည်ဤဆေးသည်ထမင်းမစခင်တနားီခွာ၍တောက်ရသောဆေးဖြစ်သည်ဖြင့်ကိုပြန်လာဖို့ရာတနားီလောက်ပင်လိုတော့သည်ဝေဒီအိယာမချိနေစွာထလာကရေချိုးဆင်းလာသည်ယနေ့နေ့နဲ့ရေချိုးရန်အချိန်နောက်ကျသွားသည်ရေချိုးခန်း၌သွေးစွန်းသောလက်ကင်မွားလေးကိုတုံတုံရင်စက်ပြနှင့်တိုက်လျက်ရေနှင်းဖွညှော်လိုက်သည်ရေချိုးပြီးဝစားလဲရင်ကိုထမင်းမိန်မိန်စားပါစေတော့မိုးချုံမှာပဲပြောတော်မူဟူတန်နေတန်ချလိုက်လေသည်ဝေမာနေလေမှာမိုးချုံထိအချိန်ကိုသာစောင့်နေလေ၏ပြောရန်အချိန်ကိုစောင့်ဆိုင်ရသည့်အတွင်းကိုကိုမျက်နာကိုစိတ်အားထက်သန်စွာဆိုက်ဆိုက်ကြည့်ကရင်းနှင်းလှိုင်းထားနေလေသည်ကိုကတော့ဘာမှမသိဝေးဖြင်းနေသွားသောမူရလေးများကိုအကဲခတ်ခါမနဲ့ကလန်းနေနိလင်ဘက်ပူလွန်းလို့မလန်းတာပဲဟူသူတွင်းနေသူနေမှတဖြည်းဖြည်းညဘက်သို့ကူးခဲ့ကညမှနှက်မှောင်ရီလာနေပြီကောင်းငင်၌ကျဲပွင့်တွေတပြင်းလုံးမြူးလက်နေကြသည်ဝေးသည်ဆိုဖာရင်မီတိုင်းကပြတင်းမောက်မှကျဲပွင့်တွေကိုငင်းမြော်ကြည့်နေသည်ကျဲပွင့်များတစ်ဖက်ဖက်ခုန်နေသလိုဝင်းရင်ထဲ၌လည်းတစ်ဖက်ဖက်ခုန်နေလေဥသောဟန်သည်စားတော့ပြီးဆိုဖာပေါ်တွင်လှဲလိုက်ကရေဒီယိုနားထောင်နေလေသည်ဝေဒီ9နာရီထို့မှအပေါ်တက်ရမည်ဖြစ်၍လက်ကနာရီကိုမကြာမကြာကြည့်နေမိသည်ဥဆောင်ဟန်မှထား၍ရေဒီယိုရှေ့တွင်ကုန်းကတိုင်းပြည်ပေါင်းစုံကသတင်းများကိုဖမ်းကြည့်နေရမှာဝေ9နာရီထို့ပြီးတက်ကြသို့ဟုလမ်းပြောလိုက်သည်ဝေမှာစိတ်ကူးအိမ်မက်ထဲမှလန့်နို့သွားကနေရာမှထား၍ဖြည်းစည်းစားပင်အပေါ်သို့တက်သွားလေသည်မေအေးမှရေချိုင်းနှင့်ဝေနောက်ကတက်ချက်လိုက်တက်လာလေသည်ဝေဒီအခန်းထဲတွင်ဝတ်စားများမလဲဖယ်ဘဲဂရင်မော်တွင်ထိုင်နေလိုက်သည်မေးမာရီကြိုက်ထားပြီးပြန်ထွက်သွားသည်မကြမီကိုတက်လာသောခြေတံကိုကြားမိ၍စိတ်ကိုခိုင်ခိုင်တင်းထားလေသည်ဦးစိုးဟန်သည်ခန်းကြီးကိုဖယ်ကဟင်ဝေထိုင်းနေလားဟုဆိုလိုက်ကအနားသို့လျှောက်လာရာဝေကမတက်ထားလိုက်သည်ကိုဒီမှာခဏထိုင်မအောင်ပြောကြရှိလို့ပါအတန်လေးမှာဝေအတန်မဟုတ်သလိုတုံနေ၍ဦးစိုးဟန်မှာဒိတ်ခနဲဖြစ်သွားကဝေပကုံးကိုပွေ၍ဝေမျက်နာကိုတည်တည်ချာချာကြည့်လိုက်သည်
ဝေဒီမျက်နှာကိုအကြည့်မခံတစ်ဖက်သို့မြင်မြန်လွှဲလိုက်သည်။ဦးစိုးဟံမှာအံ့ဩသွားကကလထိုင်မော်ရင်ထိုင်မှန်းမသိတိုင်လိုက်မိကဝိလက်ကလေးကိုလှမ်းဆွဲကင်ထားလိုက်သည်။ဝေဒီဘေးတိုက်ပင်ဦးစိုးဟံကိုမကြည့်ဘဲပြောလေ။ကို့မပြောရက်လို့တနေ့လုံးမျိုးသိနေရတယ်။ဝေလေးမနဲ့ကချောင်းဆိုးလိုက်တာ။သွေးပါလာတယ်။သွေးပါလာတယ်။သွေးပါလာတယ်။ဦးစိုးဟံ၏အတန်မှာအံ့ဩကြီးစွာဖြင့်ထိတ်လန့်စွာတုံသောအတန်ဝေဒီထိုတန်ထဲတွင်နှမြုပ်သွားလေထိုတန်ထဲတွင်သူ့ကိုရောစေရောမြုံနှံပစ်လိုက်ရသလိုပင်ဦးစိုးဟန်သည်ရုတ်တရက်ထရက်ခါဝေဤလက်နှစ်ဖက်ကိုဆွဲယူလျက်ဖြစ်မှဖြစ်ရလေဝေရဲ့ဆရာဝန်ချက်ချင်းခေါ်ရမှာဘာဖြစ်လို့မပြောသလဲဟင်ဝေဘာဖြစ်လို့မပြောသလဲကွယ်ဟုလက်ကိုအတန်တန်ခါ၍ပြောနေလေသည်ဝေဒီမလုပ်တကူလုံးတစ်ချိန်ချိန်ပူထူလာကလေးလံထိုင်းပိုင်းနေတော့ဤဒီလိုဖြစ်ရမှာများလေဥရှိကလေးကပူခဲ့ရတယ်ကို့စိုးရင်တော့နဲ့ပူလို့နဲ့လို့ဝေးရထင်တော့မယ်ကို့ဤတို့စကားသံများမှာနားရဲတွင်ငင်းငင်းသာသာဖြစ်နေလေသည်ဝေးရင်မာနေကြီးမြင့်ချင်းနေဝေးရဲ့ပြောစမ်းကို့သူ့ရင်အများကြီးပါသလားသူ့ရင်ရောအန်နာလားဟင်ဦးစိုးဟန်ဤကြောက်ကြားလျက်ယင်တုမနာအတန်ကြီးမှာဝေးကိုငိုချင်းလာစေသည်ဝေးဒီမျက်ရည်မကြအောင်ထိန်းသည်အများကြီးမဟုတ်ဘူးကိုမနေ့ကချောင်းဆိုးတော့နေနေပါတယ်ညနေကတခါပါတယ်နေနေလီပဲဦးစောဟံမှာမိမိအားမကြည့်ပဲခေါင်းကုန်းကပဲမတုံမရင်ပြောနေတော့ဝေကိုမမြင်ဘူးသလိုပြူပြူတူတူကြည့်နေ၏မကြောက်ဘူးလားတက်တီကောင်းသလားဟုအန်လဲအန်အော်လိုက်မိ၏ဦးစောဟံရင်တွင်၌လှိုင်းတဘောထားသွားလေသည်ထိတ်ထိတ်လန့်လန့်အမူအရာများဖြင့်ပေါ့နေလို့မဖြစ်ဘူးဝေရဲ့ဆရာဝန်ခေါ်မပဲဟုပြောပြောဆိုဆိုဝေလက်ကိုလွတ်လိုက်ခါအကန့်ပြင်းမဲ့သို့ပြေးထွက်သွားလေ၏ဝေဒီဦးစိုးဟန်လေးကမှပြစ်တက်လာသည့်အထိထိုနေရာမှမရွေးဦးစိုးဟန်ကဝေပခုံးလေးကိုညင်သာစွာတွန်းလျက်ထိုင်ဝေရဲ့ထိုင်ဆိုလိုက်၍ထိုင်လိုက်ဦးစိုးဟန်၏ချက်ချင်းအိုသာသွားသောမျက်နှာကိုတစ်ချက်သာလှမ်းကြည့်လိုက်ကပန်းလာစွာဖြင့်နောက်မီတွင်ခေါင်းတင်ကမျက်လုံးကိုပိတ်ထားလိုက်သည်ဦးစိုးဟန်မှာခန်းထဲတွင်ခောက်တုတ်ခောက်ပြန်ရှောက်လျက်ဆရာဝန်အမြန်ရောက်ရန်စောင့်မျှော်နေသည်ပြင်းထန်သောတပြင်းချနေတန်ကိုလည်းခဏခဏကြားရ၏ဝေနာတွင်လာရက်လိုက်တဖန်လျှောက်နေလိုက်ဖြင့်ရောက်ရဲခန့်နေလေဆရာဝန်နှင့်မောင်များတို့ပြည့်တက်လာကြသည်ဦးစိုးဟန်ကအသက်မရှူဘဲအဖြစ်အပျက်ကိုအမြန်ပြောပြနေစဉ်ဆရာဝန်မှာကလထိုင်မော်နိုင်မှိန်နေသောဝေကိုကျဉ်းနာစွာနှမ်းကြည့်လိုက်လေသည်လက်မောင်းကအကြောထဲသို့ထိုးသွင်းလိုက်သောချုံများသည့်အသွားမှာအသေးခိုက်အောင်ပင်စူးနာလွန်၍ဝေ၏ပါးစပ်ကလေးမှရွေ့သွားကနှုတ်ခမ်းကိုကိုက်ထားလိုက်သည်ဟုတ်ကဲ့ပါရှင်မဝိမဟုအပိုင်းဆက်ရှိကိုအဆုံးထိအောင်ဖတ်ပြပေးသွားခဲ့တာပဲဖြစ်ပါလိမ့်ရှင်။ကျမနဲ့အတူနားဆင်ပေးခဲ့ကြတဲ့ຫນွေဦးမိသားစုအရောက်စီတိုင်းကိုကျေးဇူးများကြီးတင်ပါတယ်ရှင်။ຫນွေဦးမိသားစုများအားလုံးလည်းဘေးကင်းလို့ကြံပါကြပါစေရှင်။